ဒီနေ့အမပေါ့နော်ကလေးတွေကိုလည်းနေကပြောင်းကစားဆိုတော့အနေကပေးခင်အောင်ပေးရပတထပေါ့ပေါ့နော်တရားနာရင်းနဲ့အဲသူတို့အတွက်လေးလည်းကုသကောင်းမှုလေးလည်းလုပ်ပေးချင်တာရဲ့နောက်ဟိုပေါ့နော်ဒီအိတ်တက်တဲ့အခါကျတော့ဝါဆိုတင်ငန်းလည်းကတ်ချင်တာရဲ့ကြောင့်လုပ်ဖြစ်တာပါကိုနိုင်တဲ့ဝင်လေးနဲ့ကိုထမ်းလိုက်တာပါအရင်အမကြိုက်တဲ့အိမ်ကြီးအများကြီးရှိတယ်ဒါပေမဲ့မနိုင်ဘူးပေါ့နော်တလောက်၅သိန်းလောက်ဆိုတော့လေနှစ်ချုံနဲ့ငားရတဲ့အခါကျတော့အမမနိုင်ဘူးပေါ့ဘာဖြစ်အမအိတ်ဖို့ငားလိုက်လို့ရှိရင်လည်းဒါပြင်ဆင်စိတ်တွေပါတွေကလည်းဒီဟာနဲ့မပေးလာဘူးလေခလေးထားဖို့ဆိုတော့ကိုနိုင်တဲ့ဝင်လေးအမကိုထမ်းလိုက်တာပေါ့ဒီနေရာလေးဆိုလို့ရှိရင်ကျင်းတယ်ဆိုတာသိတယ်သေးတယ်အိမ်လေးသေးတယ်ဒါပေမဲ့အမနိုင်တဲ့ဝင်လေးပေါ့အဲ့ဆိုနှစ်ချုံနဲ့ငှားရတာပြီးတော့ဒီကလိုက်ရတဲ့စေးတွေပါလေလိုက်ရတဲ့အစုံမော်စင်ချင်းစကားတွေတက်ပါတက်အစုံဟိုဒီကြွေပြားခင်းမောင်ရင်အဲ့လိုမျိုးတွေလောက်ရတဲ့အဆောင်တွေလက်ထပ်ထုတ်ရတယ်လေသူတို့အမငှားတာဒီတဆောင်တွေဒီဟာလေးပဲဘေးကအဆောင်တွေကကိုယ့်အကူထပ်ထုတ်ထားတာအနောက်ဘွေးကမီးဖို့ချောင်ဆိုလို့ရှိရင်လည်းကိုယ့်အကူထပ်ထုတ်တာအင်းလေးကတင်းတဲ့အတွက်ကြောင့်လို့ဒီနောက်ဘွေးသူ့အိမ်မှာပါရဲ့မီးဖို့ခန်းအမခလေးအတွက်နို့တီးတန့်ဖြော်ဖို့ဟာကဖြည့်ဆွက်စာဖြော်တာတို့နို့ဖြော်တာတို့နို့ပေါင်းတာတို့ကျန်တဲ့ဝန်ထမ်းတွေရစားတာတို့အနောက်မှာအဆောင်ထပ်တာအဲ့ရဲ့စေးတွေအများကြီးရှိသေးတဲ့အတွက်ကြောင့်လို့အမတို့ပေါ့ကိုနိုင်တဲ့ဝန်လေးကိုထမ်းမိဒီနားလေးမှာရေးပြတာပါအဲထင်းချောင်းမှုကအမကပေါ့နော်ကလေးဟိုဝန်ထမ်းတယောက်ကိုကလေး၃ယောက်နှုံးနဲ့အမပေးထားတယ်ပေါ့နော်အဲ့လိုမျိုးလေးနဲ့အမထင်းချောင်းလာတယ်တော့ကျန်တာတော့ဒီ nest တွေပေါ့မနက်ပိုင်းဆို nest တွေလာတယ်အဲဝန်ထမ်းဒီအပြာဝဲဝန်ဟိုဒီ nest မကြီးဆိုလို့ရှိရင်သူကမနက်ဘိုင်ညဘက် nest မှာအပြာဝဲတရားရှိတယ်သူကညဘက်ည6မိနစ်6ပေါ့အဲ့လိုမျိုးလေးတောင်းဝင်ခွဲထားပြီဒီ nest ကတော့3နိုင်4နိုင်လောက်ဆိုပြန်တယ်ဆိုတော့အဲ့ခါကျရင်ကျန်တဲ့ဝန်ထမ်းဒီမှာရှိရဝန်ထမ်းနေနဲ့ပြန်ပြီးတော့အစားထိုးပေါ့အဲ့အဲ့လိုမျိုးလေးနဲ့နေညခွဲထားနေညမခွဲထားလို့ကလည်းမရအောင်ဆိုတော့ကလေးကအမ3နိုင်ချာတခါနှုတ်တိုက်တာဖြစ်တဲ့အတွက်ကြောင့်မလို့3နိုင်ချာတခါနှုတ်တိုက်တော့8နေလဲနိုးတိုက်ရတယ်အကဲနိုးမတိုက်လို့ဆိုတော့တို့က note ခုပဲအဟာရရှိတဲ့အတွက်ကြောင့်မလို့ပိန်သွားတာတွေနေမကောင်းဖြစ်တာဖြစ်မှာဆိုတော့အဲ့လိုမျိုးတွေပေါ့အဲ့ရလေးနဲ့အမဆောင်ရှောက်ထားတာပေါ့ဒီမှာနာမည်ကြီးချင်လို့လုပ်တယ်ဆိုတော့နာမည်ကအမတို့အစတည်းကလူသိပြီးသားပဲဟဟဟအမတို့အခုမှစပြီးဝင်နေသူလည်းမဟုတ်ဘူးအမတို့တစ်ခေတ်တခါလည်းအမတို့ခိုင်နှင်းဝင်အေတို့စူပန်သားတို့လာမျိုးဆက်နေကြတော့ဆိုတော့တစ်ခေတ်တခါလည်းမင်းသမီးလောက်ခဲ့ပြီးသားပဲအဲကို့ဘွားအချင်းကြီးကြောင့်ကိုလုံနာပြီးပြန်လောက်လာတဲ့အပေါ်မှာလည်းပြန်ပြီးတော့ကားကြီးရိုက်ခဲရတာပဲဟဟဟဒီပရိုက်တာတွေမလောက်ခင်ကြတဲ့အမပေါက်ကားတွေနဲ့အမပြန်ပြီးတော့ပိတ်သက်ကအမကိုချစ်တဲ့အတွက်နေရာလေးပေးပြီးတော့အာဒီလူပညာလုပ်ငန်းမှာအမကိုနေရာပေးတဲ့အတွက်အမကားကြီးအများကြီးပြန်ရရတယ်အောင်သေးတို့အွန်တိုင်းကြောင့်တော့အများကြီးရိုက်ခဲ့ရနာမည်ရှိပြီးသားပဲလေဒီတဲ့နာမည်ကြီးပြီးဘာလုပ်မှာလဲသူကလူဆိုတာဒီပရိုက်တာမလုပ်ဘဲနဲ့ထားလိုက်အောင်လူပညာလောကမှာလူဆိုအသက်သက်ပေါ်လာမှာနေရာဆိုတာဖယ်ပေးရမှာပဲเนาะအမတို့တွေကအခုနာမည်ရှိနေမင်းသမီးတွေတစ်ချိန်သူတို့လည်းနေရာဖယ်ပေးရမှာလူဆိုတာဒီလိုပဲသွားနေရလေအောက်ကတက်တဲ့ကလေးတွေလာအခုယွန်းတော့ဘာလို့ကလေးလေးတက်တဲ့ဒီယွန်းတော့ဘာလို့အသက်ကြီးလာရင်လဲသူတို့လည်းဖယ်ပေးရမှာဒါသူ့ရဲ့သဘောဝအတိုင်းပဲသွားနေတာသွားနေတဲ့အပေါ်မှာဓာကြီးကိုဖတ်တွေ့ပြီးတော့ငါကတော့နာမည်ကြီးချင်းနာမည်ကြီးချင်းလုံးလုံးမရအောင်လေဆိုတော့ဓာကြီးကိုအမတို့ကသိပေးတာအဲ့အဲ့ကြောင့်နာမည်ကြီးလို့လုံးချင်းနဲ့လုံးချင်းနဲ့ဆိုအဲ့ဒါကမှဥပိ္ပခါပြုနိုင်တယ်ဆိုတာနာမည်ကြီးတော့ဒီတက်ကြီးပြီးနာမည်ဘာလို့ရမှာလဲဟုတ်လားနာမည်ကြီးချင်းမှာတော့ဘယ်လိုပြောမလဲအမအစတည်းကဒီအိမ်အောင်ဆိုလည်းမပြုတ်ခဲ့ဘူးဟုတ်လားကိုယ့်အကိုနာမည်ကြီးအောင်အိမ်ခဲ့တဲ့အလုပ်ခဲ့တယ်အာနောက်ကကြတော့အမချမ်းသာခြင်းရောမဒီလုပ်တွေပဲလုပ်မလားမဟိုဟိုဘယ်လိုဆိုမလဲအခုချိန်မှာရည်စားထားကိုယ်ထောက်ပံ့ပေးနိုင်မဲ့သူအိမ်အောင်ပြုတ်မရဘူးလားရတာပဲဒါပေမဲ့အဲ့လိုမျိုးဟာတွေကိုအမအမြစ်တာပဲထားပါတယ်ဒါတို့ကလည်းတို့ဝေဖန်နေဆိုတာတို့လည်းတို့အထင်ပေါ့လေတို့လည်းတို့မြင်နေအောင်တို့ဟိုအထင်နဲ့တို့ဝေဖန်တာပေါ့တချင်ကြောက်လည်းတို့တဖြည်းဖြည်းနဲ့နားလည်လာအခုလည်းနားလည်လာပါပဲတဖြည်းဖြည်းနဲ့ဆိုတော့ဒီအလုပ်တွေကိုလှုပ်လာတဲ့အခါမှာအမမနေနိုင်လို့လှုပ်တာရယ်နောက်ပြီးတော့ဟိုတနာတဲ့စိတ်အမဝါသနာပါလို့လှုပ်တာလည်းပါတယ်အမကိုကအလုပ်ချင်တာအမကိုက writer ဆိုရင်ဝါသနာပါတာအမမိသားစုတွေအမအတော်ရတောင်မှအံ့ဩတယ်ဒီလိုဖြစ်လာလိမ့်မယ်လို့သူတို့မထင်ဘူးသူတို့ကအမ writer လှုပ်တယ်လာပဲသူတို့မြဝါတက်တင်တခါကကြာလို့ရှင်အမလည်းလိုက်လာတယ်အဲအရန်ပင်ပန်းခနိုင်တာပဲနော်အာအမအချို့တို့လည်းခေါ်ရတယ်သူတို့ဒီအလှလေးလို့သူကလေအရန်ပင်ပန်းနေဟလာဒါပေမဲ့ကွာအဲ့အချိန်မှာပြောနေ။ဟောဒီကလေးတွေကြားတဲ့သူတို့လာတယ်။သူတို့မြန်မာတွင်တွေအမရဲ့တနစ်တာဟာတွေကိုတွေ့ရတဲ့အခါကျအရန်လုံနိုင်နေတော့ဒီဟာလေးရဲ့ဒီကလေးလေးတွေရဲ့ဖွံ့ဖြိုးလာမှုကြီးထွားလာမှုကျန်းမာလာမှုလေးကြည့်ပြီးကွာပီတိပေါ့။ဆိုတော့အဲ့လိုမျိုးနေနေပဲအမဒါကလည်းဝါသနာပါမှလုံလို့ရတာညီမရဲ့ဟုတ်